ပါရှင်အနာကပူရှာမလို့တော့ဘူးပြုံးရဲ့နဲ့အနာကကိုလျှောက်တော့ဘယ်ဟာလဲလို့ရလားဒီမိုင်ကလာအားလုံးကတော့ယေရှုခရစ်တော်နာမ၌တက်ရောက်ပါစေအာမင်ဟာလေလုယာဟာလေလုယာဟာလေလုယာဘောဒီဘောဒီရှမာရိမျိုးကိုသူရောက်လာတယ်ရှမာရိမျိုးကိုသူရောက်လာတဲ့အခါမှာအဲ့ဒီမှာရှမာရိဘယံစီမှာရှေရီယာရှမာရိအိတ်ဖွန်စာပါခိုင်းတဲ့စာကိုသူယူလာရောက်ရှမာရိရှမာရိရှမာရိပါလိုက်တဲ့စာဖတ်လိုက်တဲ့အခါရှမာရိရှမာရိယိုတေလေးစာဆိုပြန်စာနည်းရဲ့ကိုရေးလိုက်ပါတယ်ယခုအကျွန်တော်စီလောက်ခဲ့တော့ဒီမှာနေအမှုရောအဖြစ်တယ်အကျဉ်းလုံးရစီစီအရင်လုံးကသူ့ရဲ့လောက်ခဲ့ကြတဲ့ကိုနားလည်ပြီးပါသူ့ရောတာကိုပြေးပြောက်နိုင်တယ်လို့တရင်ချလို့ဝန်တာတယ်ကြာကြာမှပြန်လာရတော့လည်းပါဂျေဆုတဲ့ညာစွာပြေဆေးလျာရှင်ပြေဆိုင်သူအာဒါတော့ဖြစ်တယ်ငါကအနုရောတာကိုကြောက်စီရငါဖျားမဟုတ်အနုရောကပျောက်ဘူးတယ်ဆိုတာလည်းမှမကြည့်ဘူးအဲ့တော့ဆီးရီးယားရှင်တွေကရှမာရိမျိုးကိုစစ်လာကြီးညာတာဖြစ်တယ်။အနုနီးနဲ့စစ်ကြီးညာတာဖြစ်တယ်။ဒါမဖြစ်နိုင်ဘူးဆိုရင်တခါလေးနဲ့သူချင်းကြော်လိုက်တဲ့အခါမှာအေးဒီရှမာရိစစ်သားတွေအလုံးရင်းနဲ့ချက်ချင်းနဲ့အားလုံးကအစင်တဲ့စစ်ခင်းရရောက်လာ။အဲ့တော့ပိုက်ရောက်မယ်ဆိုတဲ့အခါမှာနေမရဲ့လုံဆောင်ရေးတပ်ကလည်းလက်ပိုက်ကြည့်လို့မဖြစ်တော့တည့်ရတဲ့ရှင်ရှင်မထူးတော့ဘူး။တခါတည်းအားလုံးကစစ်ခဲမှုဖြစ်ပြီတစ်ဖက်နဲ့တစ်ဖက်ကအိုးစုပ်ပွက်နေပြီတိုက်တော့မယ်တွင်ချောင်းစီခါနီးဆဲဆဲဖြစ်သွားတယ်ဒါတော့အာတေမြားလဲနဘေကနေစားတယ်အဲ့ဒီဂျုံမင်းမငယ်ရဲ့အကြံအားဖြစ်ဖြစ်လာအကယ်၍ဒီပွဲကတွင်ချောင်းစီသွားတယ်ဆိုကျွန်တော်ယုံတယ်ဒီမင်းမငယ်ရှင်မင်းကချက်ချင်းသူ့ကိုဖမ်းချုပ်ပြီးတော့အသာအုံလိုက်တော့ခုတ်ဖြတ်ပါတယ်ဒီမင်းမငယ်ကအာတေရားမြားဒါပေမဲ့သူအာဒီယေကိုမတွေ့ခဲ့ဘူး။ဖျားယူတဲ့တည့်ရပြောက်ပဲဆိုတာပြက်ပြက်သားသားသူပြောတယ်။ဘာကြောင့်လဲ။ထာဝရဘုရားကအဲ့ဒီတမီးရဲ့အတိတရားတွေမှာလမ်းညွန်မှုတစ်ခုပေးသွားတာဖြစ်တယ်။ဟာလေလုယာ။ဒီနေ့လေကျွန်တော်တို့ရဲ့ဘုရားရဲ့လမ်းညွန်မှုမရမရှင်း ခင်ဗျာဘတော်ကမှဒီဝင်ကဘာကဒီမထွက်နိုင်ဘူးအဲ့ဒါမထား။ဖျားရဲ့လမ်းညွန်မှုရောက်တဲ့နေ့ဟာတဲ့ဟာလွတ်မြောက်တော်သူ၊တူပွားတော်သူ၊အောင်မြင်တော်သူ၊ပျော်ရွှင်တော်သူ၊ကောင်းကင်ပေါ်မှာလူပြည့်စုံတဲ့ကတော့လောကမှာအဲ့လိုပြည့်စုံခြင်းကိုပြုဝခံစားတော်သူဖြစ်လာလိမ့်မယ်။ဟာလေလုယာ။ဟုတ်ဟုတ်ရရှိနာမရီတာရွေးပုံကြည့်ပါစီအဲဒီခါမှာသွေးချောင်းစေခါနေစေတယောဝန်တယောထွက်ဖရာတရားနိုင်ငံတော်เจ้าကိုသွားကြည့်ညာလေအဲဒီရှင်ကပေပန်းတော်လုံးကနေပေါ်မှာကြော်လီစားပြီးတော့အဲ့နေတဲ့ချိန်မှာသူ့ရဲ့ TV channel မှာထွက်လာဟာဟာကောင်းမဟုတ်ဘူးဂဲစီရှမာရီရှင်ဘီအစီကိုမျိုးဆုံးပြေအဲ့ဒီနေမာရဲ့အလိုယောဂါကကာကွယ်ရေးဌာနနဲ့မဆိုင်ဘူး။ကျောင်းပါကြီးဌာနပဲဘူးလား။အာမင်။ဟာလေလုယာ။ဒီကာကွယ်ရေးကတရားတခါမှရှုပ်လို့မရဘူး။အာမင်။အာမင်။ဟိုးဟိုးဟိုးမြတ်စွာဘုရားရှင်ကိုချီးမွမ်းတဲ့ဟာလေလုယာ။ဟာလေလုယာ။ကျောင်းပါကြီးဌာနကလာပူ။ဘာပြော။ကဲစီသွားတယ်။အိုးရှင်ဘုရားဘုရားသခင်ရဲ့လူပြောတယ်။ဒီယောဂါဟာကာကွယ်ရေးတပ်နဲ့မဆိုင်ဘူးကျမ်းမာရေးဌာနနဲ့ဆိုင်တယ်လို့ပြောတယ်။ဟုတ်တာပေါ့။တော့ဟိုမှာဘုရားရှင်ကခေါ်ခိုင်းတယ်။အဲဒီမှာနဲ့တပ်မကြီးကအဲလီရှေပဲပူလာတယ်။အဲလီရှေကခေါ်တယ်ဆိုတော့အော်လေဒီအိုယောဂါကိုတိပြောက်ပဲပုံကူကအရရှိမလားပုံမလားနှောင်းရှိမလားမုတ်စွေမွေးကဘယ်လောက်ရှိမလဲနှခမွေးကပုံစံပြအိုယောဂါပြပြောက်မယ်ဆိုတော့ဘယ်ပုံစံရှိလဲအာရဆက်လို့ရှားတယ်။ဒီဟာလည်းပြောက်တော့မယ်ဆိုတော့အာရပါရသွားတဲ့ခါနေမန်အဲဒီဆေးရဲ့အိမ်ရှိရောက်လာတော့ကြည်ရင်ပြီးပါနေမန်ကဘုရားသခင်ကသူ့ကိုပြောတယ်တဲ့ဂျော်ဒန်မြို့ကိုဆက်သွားပြီးတော့ခုနှစ်ချိန်လောက်ရေပေါ်နေပါတယ်သူကနည်းနည်းလေးစိတ်တော့အနောက်ဆက်ဖြစ်သွားတာခေါ်တဲ့လူနဲ့မတွေ့တဲ့နဲ့ကြားခံမှုတယောက်နဲ့ပဲဂျော်ဒန်မြို့သွားတယ်ဆိုတာဂျော်ဒန်မြို့ကအရာမြင့်ပတ်တယ်ဂျော်ဒန်မြို့တက်တာရှိတဲ့ရှေ့ကစီးရီးယားမှာရှိတယ်ငါတို့ကတော့ဒီပုံနဲ့ဆိုရင်ပွဲစားကရောက်စားနေတယ်ပွဲစားကရောက်စားနေတယ်ကောင်းရည်တို့ဖွဲ့လာတော့ဂျာခန်တို့နဲ့လည်းတော့ဟာမဟုတ်နိုင်အဲ့ဒီမှာရဲဘော်တယောက်ကရှင်ပြရဲ့ငှချုပ်ကြည့်လုံးဝစိတ်ထိတ်စိတ်ထိတ်တော့တော့လိမ့်စာနဲ့အတိအကျယူပြီးငါတို့တတ်မှတတ်စိတ်နဲ့စိတ်က
我要背诵你。那这些困难你你老婆表扬你，带我背诵给他。那天上普及的都懂苦的，哎，你先我表达普及，那都懂苦。你家喊我来，那拜拜你，对吧？你蛮得意，马晓得我表扬，家喊我阿片我表扬，先不管的身边托帮我先背诵你。哎，你先看嘞，他看嘛并不熟，对就不识别嘞。可能这些人没关系的，起码被对成对的，是吧？对的。现在老师给用个标准，阿别别给我穿嘞。他报的话，现在他不录了。那么不要你去记录啊，他报数那个，他也没记录下来录呀。哎，你都标了是卡路，他也是卡皮多的。你们那么有不信嘞？你把他们的是卡，他也是卡皮的。什么不挖苦，老挖标的是马皮的，哈喽呀。心里不飘的是马皮的。我地出得正，那正倒正，理正雅正，抄正，把乜冇得？看得正脱啦，看得佢只窟窿嘛，算你硬咬牙算啦。第一步是断得路，只脚咩脚路，脚断呢度，都嘢特别打嚟，争啥地嘛？都嘅几多嘅，妈妈食啱嘛？都嘅数啦噶，射啦拗都嘅。เซลาอธิกะกะลีลูกตูงเยสวยเซลาออกอะเตกะ60รอบชื่อเด10 10 6เยอะตาริยางูวะออกตอกเดชิลละไอเลกะลีกูผิดนี่เดงูงูญาญๆอาเมนอาเมนอาเมนโอ้สีเดกะนี่ตูทาพี่ตูงูเดปะสันมูฮานายตะลอฮาปี้ดอเงินตันปาพี่ตูงูไลเดวันตานโลตุงูไล่เนี่ยกางูเตะลาพี่แล้วตุงูเนี่ยเราก็มาเสียบงูเนี่ยวันตาลุลุงูเนี่ยไอ้นี่ไอ้เชิงมาตู้เนี่ยเงินกวนแท้มาปฐมสุขโกลาโตติกะไอ้นี่นิยมอย่าว่าไข่สร้างเนี่ยจอมมานี่เยอะมากตู้เนี่ยสิแท้มาพอว่าตุงูเนี่ยสิแท้มาบาเสียตุงูงาจูเนี่ยตกพี่แล้วสิมีเพียงอะไรไอ้กะที่ขอทวาล่ะตะคาตะลีงาซวยได้คําตุเล้ตวาดะเฉยมาเนบาปิโลเล้ยองส่องเลยสุงากามิดากามิดาดิเมียยองนี่ดิตุเอ็งมาตุโลมะไอ้เขมาไอ้ยะตุโลมะนูเขทาปีตาพี่ยะเมสุดานี่อตานี่เปียงจาเปดองมาถ่ายปีทําเมมาสายะโหมัตตะยะปีสายะเลนทวินสาดาโหโลกะตุ่ยสินเนมาตุ่ยเขนี่สาเลยสอวอตะคามะมาสายะโหดานี่โหเมียยองนี่ปิโอ้ตุยันหนองตายะตุโหมะตองปายเหคุลุไหนปะอัญญังซงดิไอ้กูยกนี่เนาะไอ้จูแม่งมากเลยกูตองปานเลยตูก็อ้างาคนละบาเลยสุดแล้วสกาหมดเลยสงจาเจนดีในคามาตูไอ้กูเมียๆยกนี่ดีแม่งเลยกูจนลงก็ไม่ห่มดอกตูเนี่ยเลซ่ายะเสียมาตะหยอกพี่ทาพี่တော့ตูปั่นใส่หมดตะวะกูเป้พี่တော့ไอ้เปลี่ยนเชิงเปลี่ยนไข่เนี่ยหนีเชิงตั่วตะกองซุไอ้ซอกไปเมตูหาจนห่มดอกกูอัญญังซอกจนกว่านี่ตั่วเตะสุดแล้วเจ้ากูပြောจินร้องลงชื่อเทมาอ้อมนี่พี่တော့ตูไม่หาไหนดอกโอ้ดิเนงเลงกูมาเปรูโลตองปายะมะตองปาเมนีลาดิโกตูชานีปาจอกเลยดิเนงเลงเนลานโนกูจอกตูเปี่ยวตวาเลฮาเลลูยาฮาเลลูยาเฮ้ฮาเลลูยาฮาเลลูยาเปียชินามาดิตาเลบงจีบาซีเปียชินามาดิตาเลบงจีบาซีเอรี่คามาตูเอรี่เซซิกูลาไอ้นี่กันนูยอมมาเปี่ยวบีสู่แล้วไอ้นี่เสร็จก็เลยนูไม่ชื่อดอกสู่แล้วตุ่ยลงยามีเลยอามีเตเตะกันนี่ถ้ามาเอ้นี่มาเปี่ยวบีบ่ล่ะโอเคเจซูเต็มเลยพระทะเคยรู้เปี่ยวบีจนเราอยู่ล่ะได้เล่ซ่องนี่เล่ขันได้มาเอ้งากูกวยเลยพระอัตถิเสียก็จะมาเล่ไม่ขันหมดไดปีกูเตะตั้วเนรต้ายปีอะตั้วต้ายปีชี้ป้ายะตั้วต้องปิ้วที่มาไม่รู้ที่มาไม่รู้เนี่ยช่วยงวยบาดาพระဖြစ်တယ်อีตีละเมียเนี่ยจ่วยว่าจะทาเวยะพยาผิดดิบาเซนชินผิดดิอะเนาะเนี่ยสวยจนหมวยเวยละพยาผิดดิฮาเลลูยาทีนี้แหละจันทร์เราเนี่ยคอมพานีอ่ะยีสุพยาผิดดิฮาเลลูยาฮาเลลูยาเอลิเซ่ก็เล่มขาในขานี้มากกูรอเลยฉันเอาปานตัวอวดมวดดอกบ่มีเมวดอวะมะวะฉินโดบ่จอกอนุโยคอ่ะเปี่ยวโด
东亚武兵变成的那英国留守兵，对的，胡彪明，哎，以为人出来呢，哎，在阶梯等来呢，那家来等来毛阶梯到嘛拐段嘛，哎段嘛，哎段，哎，只不过就变的黑胡彪明了，等地看人呢，孤独，地里上面我都不看不熟的，伊地里那些民警武功比哎比，谁家那个武得多不比吧，得路家呢，孤立地的，切。你包卡拉包嘛的，古罗，格里都背起，背，把那里背了。人民干的啥比地的地，地的拉牛羊乌龟的培养嘛阿爸，阿恰阿恰都培养乌龟乌龟的乌，哈利路亚，哈利路亚，哈利路亚，哎，他不要培养，印尼拉培养乌。黑面培养我古怪人呢，我庙我大说，谁家带皮骨都免嘞，我嘛人家皮骨骨，我嘛把呗骨龙那呗带皮骨都养了，都老把那些野罗的嘞啊，都把烂的小毛牛吃嘞，不像这边烂的牛羊啊，表面是嘞烂嘛，偏的牛带嘛嘞牛羊牛吃嘞，都那么洋气的，都叫带皮啊，干嘛嘛，先先到带皮，先不看那什么南面这边，都带没啥的带皮啊，都叫皮多。大米子啊，你往大路磨家皮，啊，追着家嘞，难吗？这成龙都认不了，完蛋！里面青蛙在古怪人嘛，认不了也是大白兔的，完蛋的路，皮亚没毛罗看啥的路，皮亚阿姨查的路，我认不了，没有给路白兔的嘞，偏的路，哈利路亚！皮亚古怪的你嘛？鸟鸟昂的鸟吧，但带路里这些呢，肯定要围抓嘛，对不对？那鸟不是什么嘛？那把妈妈当奶姑，俺老孙嘛，培养都挺别打我牛皮吧？培养不成龙，是人的，我混不来的，对不对？多年的你我都要了，数年单母单的都没把他家来的钱嘛。伊地拉没忙个，我想你啦。他们弟弟家你啥比？对不对个？阿罗米罗亚罗，哈利路亚。你我想啦，他们那个啥罗？应该但是他们那个啥罗？不干事，他们那个啥罗？特别是嘞，他们那个啥罗？卖钱，他们那个啥罗？你得看亚拉比。哦，说比罗，你明个哩，奥姆来。你要打个别啦，比如 A C 嘛，武术经理嘛，要玩的钱嘛，武术经理嘛，干来个啊，免来保安年度先拿的，先拿的钱嘛，都没嘛呢，哎，你就没嘛个个，别多出来的钱，武术经理都没嘛个么拍拍的，哎，你赚嘛的么拍拍的，是啊嘛，啊，这老爷给我困了吧？弟弟家你啥比的哈，赚么好多。我也离沙呀的沙嘛的要去，我也拜神木头我木头我阿伯了。第二不然那我把记住了，千万件沙罗是马肚，沙不土没了。第二个你沙米的那爸妈都想不到，边路来呀的内奸啊，一烧皮的手皮，我皮了呸皮了，我问他路不皮了，好吃不吃？西里亚是米亚西曼尼曼噶乌罗，啊，今朝个牛羊噶标过路嘛，南边多多个地尼曼个地，出名个地方。啊，今朝个牛羊噶个比标时间噶嘞，皮亚的肯耶路都比乔丹尼曼皮地。今朝个不话嘛，哎，你那人啊，白多妈妈心不平咯，啊，把脚嘞。就就没嘛个错，哎，你就没嘛个哈，阿库达西，挪威那个路好比多，诺贝尔书记那件卡呀，哈利路亚，哈利路亚，你肯定比亚瑟更清楚，哈利路亚，哈利路亚，哈利路亚，每个里都要为难我们的，阿诺小哥表达的没嘛。ข้าวยาพยาก็ดีนั่งลงท่าดีนั่งลงตายในใจอยู่ตามมือเนี่ยเด็กมีมันดูดูสิ
တကယ်လည်းဘုရားကျယ်လို့ရှိတဲ့လူဟာအမှုရောကပြောတဲ့ခါမှာသူ့ရဲ့ကူးကွယ်တဲ့ဘုရားကိုဆွတ်လို့ပြီးထာဝရဘုရားကိုတတ်တယ်လို့ကူးကွယ်လာတယ်။ဘုရားကတာသနာပြုအဖြစ်တာဝန်မပေးပြီနဲ့အဲ့ဒီမိန်းကလေးကတာသနာပြုအောင်မြင်တဲ့ဆရာမတစ်ယောက်ဖြစ်သွားတယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒီနေ့ကျွန်တော်တို့ရဲ့တက်ကောင်မလောက်လေရပတ်လောက်လေရခိုင်ရမှာတက်စာရှိပါအတူကပဲထောင်ချောက်ထောင်ထောင်လက်အောင်နေပါဒီတဲ့ကမှာတရားပြီးတရားလေးမှာဂျူးပိပငယ်တဲ့တော့ဘုရားတခင်ကိုဘုရားထာဝရပြတရားတော်ကိုလက်ညမပြစင်ချင်အောင်နေပါထာဝရပြလမ်းကြောင်းကိုဒီတက်ပေါ်တော့ရောက်လာနေတယ်တင်လာပြတော်တော်များများဘုရားကောင်းမြတ်ကြောင်းကိုမြင်သိခါစားရမယ်ဟာလေလုယာဟာလေလုယာဒီဘုံတော်အရင်ချင်းခင်ဗျားမှာရှိတယ်ဆိုရင်အရင်ပဲပို့ပို့ဘယ်တော့ပဲအရင်ချင်းညံ့ညံ့ဘုရားတခင်နဲ့အတူပါရှိရင်ဘုရားတခင်ကအရင်ချင်းရအဖြစ်ဖြစ်တယ်အရင်ချင်းရဲ့မူပိုင်ဖြစ်တယ်အတိညာအတတ်တွေဖတ်ပြဖို့တွန့်မှရှိတယ်အလုံးစုံပိုင်တဲ့ position ဖြစ်တယ်လောကတဲ့အရာကိုသူထည့်ပေးမှဖြစ်တယ် hallelujah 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 အဲဒီနေ့ကျွန်တော်တို့ရဲ့တက်တာထာဝရဘုရားအလိုရှိတော်သူဖြစ်ဖို့ဒီနေ့ဘဝရဲ့တောင်းဆိုမှုဖြစ်တယ်ဒီအဘကျွန်တော်တို့ကမင်္ဂလာရှိတဲ့အနာဂတ်ကိုပိုင်ဆိုင်ရအောင်ဖြစ်တယ်ဘုရားရှင်နာမတော်ဒီတိုင်းဘုံကြီးပါစေ hallelujah hallelujahအဲ့ဒီတော့တုတ်တာခန်းကြီးလေးအငယ်23မှာနှလုံးဒီအတက်တိအခြေနေဖြစ်တော့ကြောင့်တဲ့ဤနှလုံးကိုအထူးတစ်ဖြတ်ဆောင်ရှောက်တော့အဲ့ဒီနှလုံးကိုအခြေခံတဲ့တကြောင်ယေရှုကနှလုံးတကားကိုလာခေါင်းနေတယ်လက်ကိုဖွင့်ပေးပါဖွင့်ရင်တဲ့အထဲတော့ဟောင်းနေတဲ့နဲ့အတူစားတော့နေတဲ့နဲ့အတူငါဒီလည်းတဲ့နဲ့အတူစားတော့နေလို့ယေရှုဘုရားကကျွန်တော်ကိုခေါ်ပေးတာဖြစ်တယ်ဘုရားရှင်နာမတည်တာလေးပုံကြည့်ပါစေအာမင်ယေရှုဘုရားကဘက်တနီဇွာနာကိုရောက်တဲ့အခါတပည့်တော်နေရောက်ဖို့ရှိတော့ဘွားဘသူမှမရှိသေးတဲ့မြင်းမရဲ့တာမြင်းကလေးချိုးနဲ့ချီနေတာကိုတွေ့လိုက်ကျိုးကိုဖြစ်ပြီးဆောက်တယ်တဆုံးတဦးကဟဲဘာလို့မြင်းကိုချိုးဖြစ်နေတယ်လဲပြောရဲ့တတ်ခဲအလိုရှိတယ်လို့ပြောဒီမှာမရှိဘူးခေါ်ပါไอ้จูผีบ่หนูมาตะเป็ดเราเนี่ยเอาหูสีลงไปไอ้นี่มีอ่ะอลอตะนาเสียก่อนตู้เยี่ยงจูมาตันจูเนี่ยต่ายเนี่ยฉิดาแล้วไอ้ตอนที่นี่ก็บ่ลดละผู้ผิดนี่ทีแรกคามาเบ้ปั๊บๆเลยมาฉันกาถาปีจิ้มเหมี่ยวแก่เนี่ยตะคู่มาเนี่ยบ่ลดละผู้จูเนี่ยเลยฉิดีเนี่ยถั่วลงเนี่ยအကယ်၍ထွက်လို့ရတယ်ဆိုရင်ကြောဘုံပေါ်မှာအလေးတင်ပြီးတောချုံတောင်ကြီးတွေကိုဖြတ်ပြီးတော့အလုံးလုံးရတယ်အဲ့ဒီအလုံးကြီးကိုမလှုပ်တဲ့အချိန်ကာလတစ်လျှောက်တော့ကချိုးနဲ့တုံပြီးချင်းမြောင်နဲ့ခြံကားတဲ့ထဲမှာကောင်းကောင်းမပေါ်နေလို့ရမှာနေနေတဲ့ဤကလေးဖြစ်ပြီးအဲ့ဒီရာမီယေရှုပြအလိုရှိနေပြီဟာလေလုယာဟာလေလုယာအဲ့တော့မြေကဘယ်တော့ပဲအချီတောင်းနေများပါစေအဓိကတော့ယေရှုဖျားအလိုရှိဘူးပဲယေရှုအချီတောင်းမရှိဘူးလောလတ်တယ်အလိုမရှိရသွားပြီတစ်ချိန်ချင်းမှာအကောင့်တစ်ကောင့်ရစာရင်သွားပြီကြားကမ်းလာချင်တိတ်ကိုက်ငွေကမ်းလာတခုခုဖြစ်နေတယ်အချီတောင်းဘယ်တော့ပဲခါခါမလွတ်လပ်ဖြစ်ဖြစ်စေတက်ခဲအလိုရှိပြီဆိုတော့သူ့မှာအခွင့်အရေးတခုတော့ပိုက်ပြီဟာလေလုယာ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 ဒီကနေ့ကျွန်တော်တို့ရဲ့တက်တာမှာโอ้กินซาโยกะอสาไอโยกะจองกะโยกะอะเตตวาโอ้สีปูบีปูเนียปูเดเซปูคิวปูโอ้อเมโนดิซุปองนิติดิโยกะปูดิโยกะปูจูดิเยอะฉีนอมุคานะโจเจนอรุเทมาชิตะมาอะจุยจูกะฉีนอเดลุชิตะละนี่ตาซูเดมามัตตามะยาโตจูเยฉีนอเจนกูคายะเดลุชิตะละကနေပေါ်မှာတော့အိတ်ရဲ့အိတ်ပြောအိတ်မပြောတိုင်းစပွဲပေါ်မှာတတားရဲ့ဒီပြည်နေတဲ့စားတဲ့ခါရတာမပြီးဘူးစိတ်မပြောဘူးစားတော့လည်းမမိန်ခဲ့ဘူးအဲ့ဒီချီနောက်ဒီခါတဲ့လူတွေတယောက်ရှိတယ်ဒါကအရေးမကြီးဘူးအရေးကြီးဆုံးကတခဲအလိုရှိတော်သူဖြစ်ဖို့အရေးကြီးတယ်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့တော့ယေရှုဘုရားကအဲ့ဒီဘောင်ခတ်တဲ့ထဲမှာကျင်းကျောင်းတဲ့ထဲမှာနေပြီးကျိုးတဲ့ခြေသားတဲ့အင်းကိုဘက်တရီမျိုးမဝင်ချင်မှယေရှုပြအလိုရှိနေတယ်အလိုရှိတပည့်တော်ညောက်
哇，一直做唔起，起码趁家家里啊家人利益出来，起码一直弥补可拉的。那上帝啊，我嘿嘿，把那弄来水，大天那种事情都丢吧，哎，是俺们嘛，特别多你要讲别的你就不管了。白不拉的嘞，那是钱囊钱看的，你白不工地拉的。第二嘞，但一天俺们死的少的，特别多鸟死了，特别多。但是我每年到嘞，六个八个没一出片死了比。但我钱囊嘞就皮肤，每年到嘞六个八个啊，但是我拉了嘛皮的，但是我拉了嘛皮的，那你中午皮嘛皮的，那你中午皮那怎么还把那种皮的嘞表嘛个，这个肉啊用起的。撒旦把那边恶嘛出的，哎，撒旦，耶稣在路西的表演，撒旦啊都被不被死的，不叫你，你玩卡的嘛，耶稣后面比他快的。哈利路亚，哈利路亚，我们话叫神看见信，俺们都是俺们都是的嘛，伢子看你个都变那些，那都不骗那边土地来的，拉比，你不本来嘛，加他的钱的，白白一一出来。没有事呢，弟弟，我不老没路路，我白了空，没事没堵奶，别堵奶不嘞，是不是真要嘞？天把背手看你的，看你的，就是路路堵得嘛。但看这里头谁家家的啊，找个地方来待着，听嘛不？是不是你的女人啊？冷冷漠漠媳妇，想被你的不找地方嘛不？大理我再求不？弟弟，我见到你六个八道，见到你嘛，楼下的地下的都呀。你好，弟弟，就是加油，哈利路亚。出不来的，阿家人的也出不来，没有事的，肯定要多得呀，多得叫汉唐背书的呀，你讲，那我刚搬到这福建了，我不也出来的，也出来的，阿妹姐姐表在中间，你可以来。你来看嘛，你就起来，起来你看嘛，帮忙得要嘛，哎，把那个作品嘞。我来的，我们呢，那开路西的，那本来就是没有矿，不招的。阿妈的家里没白拿个，被我妈不接受的去。他娘我白拿个接受的去。他收到我白了没呀？不，耶稣啊，白钱的，我不是信钱，我都没白钱的，他讲，那里没有钞票币，都是我好爱拿的。天边落来把水的，他收到我别钱拿拿去的，没落开，都是拿来好拿。马上嘞，一路上送你呀哈，过到西马边去的。哈利路亚，哈利路亚，哈利路亚，好啦，巴加啦，巴地，沙啦，巴巴巴巴巴。好啦，那是不少的。巴比路走路去嘞，路要细点嘞。巴比路长西里在出的嘞，在我的印象里，你说的那样一件。阿门。啊，看到路上开吧，都巴比路表嘞。耶稣啊，路来路出去的，道来路出去的，东来啊东出去的，哈利路亚，西出去的，阿门。道来路出去的，路啊大路来，上月飞出去的，啊东来出去的，这叫那是上开吧？每个打开那路西的都表现啊，孤独啊，别都别话呢，啊都不摆正，都别摆。